အားလုံးမင်္ဂလာပါ။အားလုံးမင်္ဂလာပါ။ဖျားရှင်နာမတော်ကိုချီးမွမ်းတယ်။တပတ်ခုလိုတွေ့ရတာကဖျားသခင်ရဲ့ကောင်းချီးမင်္ဂလာကြောင့်ဖြစ်တယ်လို့ရှုစွာပြောခြင်းနဲ့ရောက်တိုင်းပေါ်နေဖျားသခင်ရဲ့ရှလောမြင်သိခြင်းတည်ရောက်ပါစေ။ဆိုရင်ဖျားရှင်နာမတော်ကိုချီးမွမ်းတယ်။အားလုံးမတ်တည့်ပြတော်မှာဖျားသခင်နှုတ်ကပတ်တော်ထဲမှာတန်းဝင်ရအောင်လို့နော်။ Hallelujah. Season of faith. ကျွန်တော်တို့ယုံကြည်ခြင်းဆိုင်ရာယာသည်เนาะတတိယမြောက်ကျွန်တော်တို့သွားมาဖြစ်တယ်လို့ဟေပြဲခန်းကျ17အငယ်1ပြီးရင်6ကိုပြန်ပြီးတော့มาဖတ်ရမှာဖြစ်ပါတယ်လို့အားလုံးဖတ်မယ်ယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ပြန်ဖတ်ရအောင်တစ်ခါတော့ပြန်ဖတ်ရအောင်ယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏အငယ်6ကိုဖတ်ရအောင်ယုံကြည်ခြင်းမရှိရင်ဖရာသခင်ဤစိတ်တော်နှင့်မတွေ့နိုင်အကြောင်းမူကားဖရာသခင်ထံတော်သို့ချဉ်းကပ်သောသူသည်ဖရာသခင်ရှိတော်မူသည်ကို၎င်းကိုယ်တော်ကိုရှာတော်သူတို့အားအချိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်အရောက်တန်ဖျားရှင်ကောင်းချီးပေးပါစေအဖဖျားဒီကနေ့ကောတန်ရှင်သူများကိုယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှပြန်လဲပြီးတော့မှခွန်အားပေးပါဘာအသားကျွန်တော်မျိုးပြောခြင်းမဟုတ်ဘဲနဲ့ကိုတော်ကတာလင်ကိုရဲ့တဒုတ်သမီးများကောတန်ရှင်သူများကိုအလားအစင်ပေးခြင်းသာဖြစ်စေတော်မူပါဂျေဇုတင်နဲ့ဒီကနေ့ကိုတော်ပေးတော်အချိန်တိုင်းအတွက်နာမတော်ကိုချီးမွမ်းကောင်းချီးပေးတယ်ကယ်တင်ရှင်သခင်ခရစ်တော်မြတ်သောနာမကိုတာလင်ပြီးတော့ဆုတောင်းအပ်နံပါတယ်ဖဖျားအာမင်ရောက်တန်ဖျားရှင်ကောင်းချီးပေးပါစေအနည်းဆုံး၅ရောက်လောက်ကိုအပြုံးရှင်ဆုံးအကောင်းဆုံးနဲ့ရှလောမ်ဆိုပေးပါပါလေနှုတ်ဆက်ပေးပါဦးOkay ဒီကနေ့ကျွန်တော်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှတတိယပိုင်းသွားမှာဖြစ်ပါတယ်လို့ All right ယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ပထမယုံကြည်ခြင်းနဲ့ပြောတဲ့အခါမှာ Now when you have no sign believe when you have no signs နမိတ်လက္ခဏာတက်သေးမရှိပေမဲ့လည်းဖျားသခင်ပြုမယ်လို့ဆွဲလန်းယုံကြည်ခြင်းကိုယုံကြည်ခြင်းလို့ခေါ်တာဖြစ်တယ်အာမင်ဘယ်သူအကြောင်းကိုကျွန်တော်စင်ချင်ခွာယူသွားတယ်လဲဆိုတဲ့အခါမှာနောအရဲ့အသက်တာနောအရဲ့အသက်တာကိုကြည့်တဲ့အခါမှာဖျားသခင်ကကဘာမှာတခါမှမိုးမရွာသေးတဲ့အချိန်မှာမိုးရွာမယ်ရေကြီးမယ်တကဘာလုံးကိုငါရေနဲ့ဆေးကြောမယ်လို့ဖျားသခင်ပြောတဲ့အခါမှာလူအနေနဲ့လုံးဝယုံကြည်စရာမကောင်းဘူးလူအနေနဲ့မဖြစ်နိုင်ဘူးလူရဲ့ reasoning အနေနဲ့ယုံကြည်မရှိဘူးဒါပေမဲ့ဖျားပြောသောကြောင့်နောအားကတဘာဝနဲ့စန့်ကျင်အောင်တက်ရှင်တယ်အများနဲ့စန့်ကျင်အောင်အလုပ်လုပ်တယ်ဩအများသဘောအတိုင်းမဟုတ်ဘဲနဲ့ဖျားသဘောအတိုင်းအသက်ရှင်ပြီးတော့မှသင်းဘောကိုတီဆောက်ခဲ့တာဖြစ်တယ်အဲ့ဒါကိုဖျားသခင်ယုံကြည်ခြင်းလို့သတ်မှတ်ပေးတာဖြစ်တယ်မိုးရွာမဲ့ဆိုင်းမရှိသေးဘူးမိုးရွာမဲ့နမိတ်လက္ခဏာမရှိသေးဘူးမိုးရွာမဲ့အတန်လုံးဝမရှိသေးခင်မှာဖယားသခင်ကပြောသောကြောင့်ယုံကြည်တဲ့အခါမှာဖယားသခင်စိတ်နှလုံးနဲ့တို့ထီတာဖြစ်တယ်။ဟာလေလုယာယုံကြည်ခြင်းမရှိရင်ဖယားသခင်စိတ်တော်နဲ့မတွေ့နိုင်ဘူးဆိုင်းမရှိပေမဲ့လည်းယုံကြည်ခြင်းသင်ရဲ့အသက်တာမှာကျမ်းမာခြင်းနဲ့ပတ်သက်လို့ဆရာဝန်တွေကနေရစည်းချိုကဒီလိုတက်နေတယ်သွေးကဒီလိုတက်နေတယ်နှလုံးရောဂါကဒီလိုလှုပ်ဖြစ်နေတယ်ဒီဆေးပစားပါဒီဆေးစားပါဆိုပြီးတော့မှကျမ်းမာခြင်းလက္ခဏာမရှိသေးခင်မှာတောင်မှဒဏ်ချက်တော်အားဖြင့်ယေရှုခံခဲ့သောဒဏ်ချက်တော်အားဖြင့်ကျမ်းမာတယ်လို့ယုံကြည်ခြင်းကအဲ့ဒါယုံကြည်ခြင်းဖြစ်တယ်Hallelujah. ဆရာဝန်တွေကဘာပြောတယ်ဘာဒီဂရီချလဲဘာအမိန့်ပြောတယ်မဟုတ်ဘဲနဲ့နှုတ်ကပတ်တော်ကဘာပြောတယ်လဲဆိုတဲ့အပေါ်မှာယုံကြည်ရတာကယုံကြည်ခြင်းဖြစ်တယ်။ Hallelujah. ဒုတိယမှာကကျွန်တော်ဘာစဉ်းစားစဉ်းကျင်တယ်လဲဆိုတဲ့အခါမှာကျွန်တော်တို့မှာဘာမြေပုံမှမရှိပေမဲ့လည်းဘာယူပါယုံမှမရှိပေမဲ့လည်းဖယားသခင်ပြောလက်တန်တော့ဖယားသခင်ပြလက်တန်တော့နေရာကိုယုံကြည်ပြီးတော့မှရှောက်လန်းရတဲ့အာဗြဟံရဲ့တက်တာကိုကျွန်တော်ဆင်ကျင်ခဲ့တာဖြစ်တယ်
ကျွန်တော်ရအသက်တာမှာလုံခဲ့တဲ့နှစ်20တုန်းကဒီအခြေအနေကိုမရောက်ဘူးဒါပေမဲ့ဖယားတကယ်ကျေးဇူးတော်အဖြစ်ဒီနေရာမှာကျွန်တော်တို့ကမိသားစုအနေနဲ့အတူတူလက်တွဲရတယ်ကိုယ်ကိုယ်ဝတ်ပြုရတယ်ဒီကနေပြီးတော့မှ10နဲ့မရောက်သေးဘူး15နဲ့မရောက်သေးဘူးနှစ်20မရောက်သေးဘူးယူပါယုံတချို့ဆိုရင်ဘာယူပါယုံတော်မှရှိမှာမဟုတ်ဘူးတချို့ဆိုရင်ဘာအိမ်မက်မှာတော်ရှိမှာမဟုတ်တချို့ဆိုရင်ဘာယင်ခုံမှုမှာတော်ရှိမှာမဟုတ်ဒါပေမဲ့ဒီအချိန်ထိပို့ဆောင်တော့ဖယားတခင်ကနောင်လာမဲ့10နဲ့15နဲ့နှစ်20မှာလဲဒီထက်သာရအကောင်းဆုံးပို့ဆောင်မယ်လို့ဆွဲလန်းယုံကြည်ခြင်းကယုံကြည်ခြင်းဖြစ်တယ်ဟာလေလုယာကိုယ့်ရဲ့အစွမ်းပေါ်မှာတဲ့ဖယားတကယ်သက်စာလက်ယုံပေါ်မှာဖယားတကယ်ကောင်းမြတ်ခြင်းပေါ်မှာဖယားတခင်ရဲ့တတ်နိုင်ခြင်းပေါ်မှာယုံကြည်ရဲ့ခြင်းအဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တာဖြစ်တယ်ရောက်တယ်ဖယားရှင်ကောင်းကြည်ပေးပါစေဒီနေ့မှာတော့ကျွန်တော်တို့တတိယအဆင့်ဖြစ်တဲ့ believe when you have no hope believe when you have no hope မျောလင့်ခြင်းမရှိသေးပေမဲ့ယုံကြည်ပါ amen လိုက်ဆိုပေးပါဦးမျောလင့်ခြင်းမရှိပေမဲ့ယုံကြည်ခြင်းပြန်ပြောမယ်မျောလင့်ခြင်းမရှိပေမဲ့ယုံကြည်ခြင်း hallelujah ရောက်တဲ့ဖျားရှင်စကားပြောကောင်းကြည်ပေးပါစေကပ္ပဦးကျန်ခန်းကြီး26ကိုသွားရအောင်ကပ္ပဦးကျန်ခန်းကြီး26မှာဘုသူအကြောင်းတွေ့ရတယ်လဲဆိုတော့အိဇက်အကြောင်းကျွန်တော်တွေ့ရမှာဖြစ်တယ်ကျွန်တော်တို့အာဗြဟံခေတ်မှာတုန်းကတဲ့နော်အာဗြဟံခေတ်မှာတုန်းကလိုပဲတခါအိဇက်ခေတ်မှာလည်းအစာခေါင်းပါခြင်းအကြီးအကျယ်ဖြစ်ပါတယ်တဲ့နော်ကပ္ပဦးကျန်ခန်းကြီး26တက်ကနေပြီးတော့မှ9ကိုဖတ်ရအောင်အားလုံးအဲ့ဒါဖြစ်တာ ਨੇ တောက်လျှောက်ကျွန်တော်ဆင်ခြင်ပြီးတော့မှဒီကနေ့မျောလင့်ခြင်းမရှိပေမဲ့ဖယားသခင်ကိုယူသွတ်စွာယုံကြည်တော့ခြင်းစီစဉ်မိသားစုများဖြစ်ဖို့ရည်ကြီးတာဖြစ်တယ်Hallelujah. အားလုံးဖတ်ရအောင်ငယ်တက်ကနေပြီးတော့မှငါးအထိကိုတောက်လျှောက်ဖတ်သွားမှာဖြစ်တယ်အားလုံးဖတ်မယ်အာဗြဟံလက်ထက်ထိုးပြီ၌ဖြစ်ဖူးသောအစာခေါင်းပါခြင်းမှတပါနောက်တစ်ဖန်အစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဣဇက်သည်ဖိလိတိမင်းကြီးအဘိမလက်နေရာဂေယာမြို့သို့သွားလေ၏သာဝရဘုရားသည်လည်းသူ့အားထင်ရှား၍သင်သည်အဲဂုတ်ထုပြည်သို့မသွားနှင့်ငါပြောလက်တန့်သောပြည်၌နေလောယခုဤပြည်၌တဲခိုး၍နေလောတင်းဘက်မှငါနေ၍ကောင်းကြီးပေးမိအကြောင်းမူကားတင်းနှင့်တင်းရဲ့မျိုးနွယ်အားဤပြည်ရှိသမျှတို့ကိုငါပေးမိတင်းအဘအာဗြဟံအားငါချိန်ဆိုသောစကားရှိသည့်အတိုင်းငါပြုမိတင်းရဲ့မျိုးအနွယ်ကိုကောင်းကင်ကျယ်ကဲ့သို့များပြားစွာရပြီဒီလောက်ဆိုရပြီဒီနေရာမှာအစာပြန်ခေါင်းပါတဲ့အခါမှာအချိန်တွေကအရန်ဆိုးလာတယ်စားနိုင်ရိတ်ခါကအရန်ပြတ်တော့လာတယ်တနည်းအားဖြင့်ဒီခေတ်နဲ့ပြောမယ်ဆိုရင်ငွေချေးဖောင်းပွားလာတယ်၊ကုန်စည်နှုန်းတက်လာတယ်၊ပြီးရင်လဲလဲထွန်တဲ့အခါမှာလဲလဲမှာလုံးဝမထွက်ဘူး။ဘာကြောင့်လဲဆိုတော့မိုးခေါင်ရေရှားပြီးတော့မှမိုးမရွာတဲ့အခါမှာလဲထွန်လို့မရဘူး၊လဲမထွန်ထင်လို့မရတဲ့အခါမှာဘာကောက်ပဲတိမှန်မှရိတ်လို့မရဘူး။အခြေအနေကတော်တော်ဆိုးနေတာဖြစ်တယ်။အခုလက်ရှိသူကြုံနေတဲ့နေရာ၊အခုလက်ရှိသူနေတဲ့နေရာကမျောလင့်ခြင်းလုံးဝမရှိဘူး။အခြေအနေမဟန်ဘူး။ဒါပေမဲ့ဖယားသခင်ကနေပါဖယားတခင်ကမင်းနေတဲ့နေရာမှာငါပြောလက်တန့်တော့ပြီမှာမင်းကိုငါကောင်းကြီးပေးမယ်လို့ပြောတဲ့အတွက်လူအနေနဲ့အဲဂုတ်တူပြီကိုသွားမယ်ဆိုရင်ဆိုးပြင်းမယ်လူအနေနဲ့ဂျန်တဲ့တိုင်းတစ်ပါးကိုပြောင်းတယ်ဆိုရင်အဆင်ပြေမယ်ဂျန်တဲ့မြို့ကိုပြောင်းမယ်ဆိုအဆင်ပြေပေမဲ့လေဖယားကပြောတဲ့အတွက်ခြောက်ကတ်တဲ့နေရာမှာကိုအခြေချတာဖြစ်တယ်မိသားစုများအားလုံးကိုဒီနေရာမှာနားလည်စေချင်တာကကိုကဘယ်မြို့မှာနေတလဲဆိုတာထက်ကိုကဘယ်ကုမ္ပဏီမှာလုပ်နေတလဲဆိုတာထက်ကိုကဘယ်ပြည်နယ်မှာရွှေ့ပြောင်းတလဲနေတလဲဆိုတာထက်ဖယားတခင်ကဘယ်နေရာမှာနေခိုင်းတလဲပိုရေးကြည့်တယ် hallelujah မိသားစုများလက်ရှိနေတဲ့နေရာအဓိကကိုနေတဲ့မြို့ကိုနေတဲ့ပြည်နယ်ကိုလုပ်တဲ့ကုမ္ပဏီတဲ့ကိုရဲ့အလုံးမှာကိုနေတဲ့နေရာမှာဖယားသခင်အတူပါရှိသလားဆိုတာပိုရေးကြည့်တာဖြစ်တယ်ဖယားသခင်အတူပါရှိတဲ့နေရာဆိုရင်6တွေ့တော့မြေလဲဆိုပြေစေနိုင်တော့ဖယားသခင်ဖြစ်တယ်အစင်မပြေဆုံးတော့အခြေအနေကိုလဲအစင်ပြေဆုံးအခြေအနေနဲ့ပြန်လဲပြောင်းပေးနိုင်တော့ဖယားသခင်ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ကိုယ်တွေကအသက်ရှင်တဲ့အခါမှာအခြေအနေကိုယ့်ရဲ့မျက်စိမြင်တဲ့အသက်ရှင်သလားဖယားရဲ့အတန်နဲ့အသက်ရှင်သလားအမြဲတမ်းယုံကြည်သူတွေရဲ့အသက်တာမှာအထူးပဲရည်ကြည်တာဖြစ်တယ်ဟာလေလုယာတော်တော်များများကတော့အမြင်နဲ့အသက်ရှင်နေအကြားနဲ့အသက်ရှင်နေလက်ရှိဖြစ်နေသောငွေချေးဖောင်းပွားချေးကုန်စည်နှုန်းတက်ခြင်းအိုးလုပ်ငန်းကင်ကအဆင်မပြေခြင်းပေါ်မှာအိုးလူတွေကအမြဲတမ်းရင်ခုန်ပြီးတော့မှစိတ်ဆုံးဖြတ်ပြီးတော့မှစိတ်ကူးရင်တက်တယ်ဖယားသားသမီးဆိုတာကသူ့ရဲ့အတန်တော့သူ့ဘယ်မှာနေခိုင်းတယ်လဲဘာလောက်ခိုင်းတယ်လဲဆိုတဲ့အပေါ်မှာအသက်ရှင်ဖို့တာရွေးရေးကြည့်တာဖြစ်တယ်အရောက်တဲ့ဖျားရှင်စကားပြောကောင်းချီးပေးပါစေဒီနေရာမှာဣဇေယအသက်တာမှာလဲသူရွှေ့ခြင်းနဲ့ရွှေ့ဖို့လဲပြင်နေပြီ
ရွှေဖို့ပြင်ပြတော့မှသွားခါကြီးမှဘုရားအတန်တော်လာတာလာမြဘုရားတကယ်နေလို့ပြောတဲ့သူကနေတယ်တခုအေးတခုချီးချူးဆရာကောင်းတာကအိဇက်ကသူ့ရဲ့အဖေအာဗြဟံဂျုံခဲ့တဲ့အမားထပ်မဂျုံချင်တော့အာဗြဟံလည်းသူ့ခေတုံးကအဲ့ဒီအစာရေးစာခေါင်းပါလို့အီဂျစ်ကိုသွားတာအီဂျစ်ပြည်ကိုဘုရားသခင်အတန်မပါဘဲနဲ့ဘုရားရဲ့ခွင့်ပြုခြင်းမပါဘဲနဲ့ဘုရားရဲ့စေခိုင်းခြင်းမပါဘဲနဲ့အီဂျစ်ကိုလိမ့်သွားတာအီဂျစ်ကိုရွေ့သွားတာဘာပဲဖြစ်သွားသလဲဆိုတော့ဘုရားရဲ့လူပြောရအောင်ဘုရားရဲ့လူပြောရအောင်ဘုရားရဲ့သားအော်ဘုရားရဲ့လူဘုရားရဲ့သားဘုရားဘုန်းဆောင်မဲ့သူဘုရားအလင်းလင်းစင်မဲ့လူကဘုရားအတန်မပါဘဲနဲ့ဘုရားရဲ့ခွင့်ပြုခြင်းမပါဘဲနဲ့ဘုရားရဲ့စေခိုင်းခြင်းမပါဘဲနဲ့သူ့ရဲ့အုံနောက်နဲ့သူ့ရဲ့အမြင်နဲ့အော်အခြေအနေကိုကြည့်ပြီးတော့မှအီဂျစ်ကိုပြောင်းသွားတာဖယားရဲ့လူဖယားရဲ့သားဖယားဘုန်းထင်ရှားစေမဲ့လူကဘာဖြစ်တယ်လဲဆိုတော့လူလိန်ပြောရအောင်လူလိန်လူလိန်ဖြစ်သွားတယ်ဖယားကအာဗြဟံကိုရွေးကောက်တာလူလိန်ဖြစ်ဖို့ရွေးကောက်တာမဟုတ်ဘူးသူ့အားဖြင့်ကောင်းချီးမင်္ဂလာလူတွေကခံစားဖို့ရွေးကောက်တာဒါပေမဲ့ဖယားအတန်မပါဘဲနဲ့ရွေ့သွားတဲ့အခါမှာဖယားကောင်းချီးတည်ဆောင်တော့အာဗြဟံဘဝကနေလူလိန်ဘဝအလူလိန်အာဗြဟံဖြစ်သွားတာဖယားအတန်မပါဘဲနဲ့ကိုယ့်ရဲ့ခံစားချက်နဲ့ဆုံးဖြတ်မိတယ်ဆိုရင်ကိုယ့်ရဲ့အမြင်နဲ့ဆုံးဖြတ်မိတယ်ဆိုရင်အခြေအနေပေါ်မှာဆုံးဖြတ်မိတယ်ဆိုရင်ဖယားကိုအရင်မမေးဘဲနဲ့လှုပ်ဆောင်မိတယ်ဆိုရင်အသက်တာမှာနံပါတ်1အချိုးမရှိဘူးနံပါတ်2အချိန်ကုန်တယ်နံပါတ်3လူပင်ပန်းတယ်အဲ့ဒါကြောင့်အသက်တာမှာယုံကြည်ခြင်းနဲ့ဖယားကိုဒါလည်းမျောလဲပြီးတော့အသက်ရှင်သက်တော်သူများဖြစ်ဖို့အရောက်တယ်ဖျားရှင်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်ပြောတာဖယားသားသမီးများ we walk by faith not by sight ပြောရ we walk by faith not by sight ဘာပြောလဲဆိုတော့ကျွန်တော်တို့ဒီတဲ့เนาะအမြင်အားဖြင့်မဟုတ်ဘူးတဲ့အာကျွန်တော်တို့ဖယားသခင်ကိုယုံကြည်ခြင်းအားဖြင့်ကျွန်တော်ရှောက်လန်းရတာဖြစ်တယ်လို့ပြောတာဖြစ်တယ်အာမင်ပြန်ပြောမယ်ပြန်ပြောမယ်အကြောင်းမူကားတဲ့ငါတို့ဒီအမြင်အားဖြင့်မဟုတ်ပဲယုံကြည်ခြင်းအားဖြင့်အသက်ရှင်ရှောက်လန်းကြ၏အရောက်တယ်ဖျားရှင်ကောင်းချီးပေးပါစေယုံကြည်သူဖယားသားသမီးဆိုတာကအမြင်အားဖြင့်မဟုတ်ဘူးအခြေအနေအားဖြင့်မဟုတ်ဘူးခံစားချက်အားဖြင့်မဟုတ်ဘူးဖယားသခင်ကိုယုံကြည်ပြီးတော့မှယုံသွတ်စွာနဲ့ယုံကြည်ခြင်းနဲ့ရှောက်လန်းရမယ့်သူများဖြစ်တယ်အရောက်တယ်ဖျားရှင်ကောင်းချီးပေးပါစေအဲ့ဒါကြောင့်မိသားစုများအသက်တာမှာယုံသွတ်စွာနဲ့ယုံကြည်ရှောက်လန်းရတော့သူများဖြစ်ဖို့အထူးပဲရည်ကြီးတာဖြစ်တယ်ဒီနေရာမှာဣဇရဲ့အသက်တာမှာကြည့်တဲ့အခါမှာသူ့ရဲ့အဖေကိုအဲ့ရဲ့သင်ခန်းစာကိုကောင်းကောင်းနားလည်ပြီးတော့မှဖယားသခင်ကမသွားနဲ့လို့ပြောတဲ့အတွက်ဣဇကနေလိုက်တယ်နေလိုက်လို့ကောအခြေအနေချက်ချင်းပြောင်းလဲတာမပြောင်းလဲပါဘူး6အတွေးမြဲက6အတွေးတာပဲခက်ခဲမြဲကခက်ခဲတာပဲကြမ်းတမ်းမြဲကကြမ်းတမ်းတာပဲအိုးခေါင်းပါမြဲကခေါင်းပါတာပဲဒါပေမဲ့ဖယားရဲ့စကားရှိတော့ကြောင့်ဖယားရဲ့စကားပေါ်မှာမူတည်တဲ့အခါမှာစကားရှင်ကအချိန်တန်လာတဲ့အခါမှာ6အတွေးချင်းတွေအားလုံးခေါင်းပါချင်းတွေအားလုံးခက်ခဲချင်းတွေအားလုံးမျောလင့်မဲ့ချင်းတွေအားလုံးပြောင်းပြန်လန်ပြီးတော့မှအေးဒီနှစ်မှာပဲဣဇရဲ့အသက်တာမှာအစတရားဖယားတကရှိတ်တိတ်ခွင့်ပေးတာဖြစ်တယ်ဟာလေလုယာHallelujah. အဲ့ဒါကြောင့်မိသားစုများကျွန်တော်တို့အမြဲတမ်းမူတည်ရမှာကဆွဲလိုက်ရမှာကဖယားသခင်လုံနိုင်တယ်ဆိုတာကိုကျွန်တော်ဆွဲလိုက်ရမှာဖြစ်တယ်။လက်ရှိအခြေအနေမှာတော့ build တွေလောက်ချင်မှလောက်မယ်။လက်ရှိအခြေအနေမှာတော့သင်အချွေးချေဖို့မျောလင့်ချင်းလုံးဝမရှိဘူး။လက်ရှိအခြေအနေမှာသင်ငားနဲ့တွေးရတွေးမှအချွေးချေဖို့မျောလင့်ချင်းလုံးဝမရှိဘူး။ဆဲနဲ့တွေးမှဆဲငါတော့ရှိချင်းလုံးဝမျောလင့်ချင်းရှိချင်းမှရှိမယ်။ဒါပေမဲ့ဖယားသခင်ကမရှိတဲ့အခြေအနေနဲ့ရှိစေနိုင်တော့ဖယားအခြေအနေအားလုံးကိုပြောင်းပြန်လန်းစေနိုင်တော့ဖယားဖြစ်တယ်ဆိုတာကိုတောက်လျှောက်ယုံကြည်ခြင်းနဲ့အသက်ရှင်စေချင်တော့ဖယားသခင်ဖြစ်တယ်။ Hallelujah. လူနှအူးကသဘောမတူဘဲနဲ့လျှောက်လို့ရလားမရဘူးချမ်းစာပြောပြထားပြီးသားဖြစ်တယ်လူနှအူးဒီသဘောမတူပဲလေခยีမလျှောက်နိုင်ဘူးတဲ့ယုံကြည်ခြင်းဆိုတာကဘာတဲ့လဲတဲ့ယုံကြည်ခြင်းဆိုတာဖယားသခင်နဲ့သဘောတူခြင်းဖြစ်တယ်ပြန်ပြောမယ်ပြောယုံကြည်ခြင်းဆိုတာကဘာလဲဖယားသခင်နဲ့သဘောတူခြင်းဖြစ်တယ်အိုးဖယားသခင်ကငါလုတ်ပေးမယ်ငါတတ်နိုင်တယ်ဆိုတာကိုကျွန်တော်ဘက်ကနေလေကိုတော်တတ်နိုင်တယ်ဆိုတာကိုပြန်ပြီးတော့မှတုံ့ပြန်လိုက်ခြင်းကအဲ့ဒါယုံကြည်ခြင်းဖြစ်တယ်အခြေအနေပေါ်မှာမဟုတ်ဘူးမိသားစုများဒီမှာဆက်ပြီးတော့ကြည့်တဲ့အခါမှာယခု EP night တဲခိုး၍နေလို့အလကားနေခိုင်းတာမဟုတ်ဖယားသခင်မှာရွယ်ချက်ရှိတော်ကြောင်းဖြစ်တယ်ဟာလေလုယာမိသားစုများတင်တို့ကိုယုံကြည်ခြင်းနဲ့ပတ်သက်တဲ့တရားယုံကြည်ခြင်းနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကိုကြားစေတာကအလကားကြားစေတာမဟုတ်တင်တို့အထဲမှာသုံတော့ခုဖယားသခင်ကပြုတ်ပြင်ပြောင်းလဲပေးခြင်းတော်ကြောင့်ကြားစေတာဖြစ်တယ်ဟာလေလုယာHallelujah ဖယားသခင်ကအိဇက်ကိုနေခိုင်းတာကအလကားနေခိုင်းတာမဟုတ်ဖယားမှာရွယ်ချက်ရှိပြောရဖယားမှာရွယ်ချက်ရှိတယ်Hallelujah မိသားစုများဖယားသခင်ကတင်တို့တယောက်ချင်းစီတိုင်းရဲ့အသက်တာမှာရည်ရွယ်ချက်ရှိတယ်။က
ကျွန်တော်အပေါ်မှာရည်ရွယ်ချက်ရှိသလားတင်းတို့တယောက်ချင်းစီတိုင်းအပေါ်မှာလည်းမိသားစုမှာလည်းရည်ရွယ်ချက်အကောင်းဆုံးထားပေးတော့ဘုရားသခင်ဖြစ်တယ်။ဘာရည်ရွယ်ချက်လဲ?တာ၍ကောင်းရာဘက်သို့တင်းတို့ကိုဆွဲခေါ်ခြင်းတော့ဘုရားတင်တို့အဖြစ်များစွာသောသူများကောင်းချီးခံစားစေခြင်းသောဖရာတင်တို့အဖြစ်တို့မိသားစုမကဘဲနဲ့များစွာသောသူများကဖရာရဲ့ကောင်းမြတ်ခြင်းကိုခံစားစေခြင်းဒါကဖရာ၏ရွေးချက်ဖြစ်တယ်။ဟာလေလုယာအရောက်တော်ဖရာရှင်စကားပြောကောင်းချီးပေးပါစေ။ပြီးတဲ့အခါမှာဗာဆက်ပြောတယ်ဆိုတော့တင်ဘက်မှာငါနေ၍ကောင်းချီးပေးမယ်။ကျွန်တော်တို့ဘက်မှာအများစုကသဘောတူသလားအရေးမကြီးပါဘူး။အဲ့ဒါကောင်းပါတယ်နော်ကျွန်တော်ဘက်မှာဟိုကမ္ဘာဒီကစူပါဗိုင်ဆာကမန်နေဂျာကမျက်နှာသာပေးသလားအရေးကြီးပါတယ်ဒါပေမဲ့အဲ့ဒါတွေအားလုံးတဲ့ကျွန်တော်တို့ဘက်မှာဖျားရက်တီတာပို့ပြီးတော့အရေးကြီးတာဖြစ်တယ်ဟာလေလုယာယုံကြည်သူတွေကတော့ပြောပါတယ်ငါတို့ဘက်မှာဖျားရှိတယ်ငါတို့ဘက်မှာဖျားရှိတယ်ဒါဆိုရင်ပြန်မေးမယ်တင်ကောဖျားဘက်မှာရှိသလားဟွန်းကျွန်တော်နည်းနည်းဒုက္ခကြုံအာငါတို့ဘက်မှာဖျားရှိတယ်ငါတို့ဘက်မှာဖျားရှိတယ်ဟုတ်တယ်ကျန်းစာကိုယူပြီးတော့မှကျန်းစာကိုယူပြီးတော့မှကိုးကားလို့ရတယ်ဒါပေမဲ့ပြန်မေးမယ်တင်ကောဖျားဘက်မှာရှိလားဟာလေလုယာတင်ကောအခြေအနေဘက်မှာရှိတော်သူလားဖျားဘက်မှာရှိတော်သူလားတင်ကောခံစားချက်ဘက်မှာယက်တည်တော်သူလားဖျားအပေါ်မှာပဲယက်တည်တော်သူလားတင်ကောလက်ရှိဖြစ်ဖြစ်နေတော်တဲ့အပေါ်မှာစိတ်တကြနွမ်းနယ်ပြီးတော့မှတင်ငယ်တော်သူလားဖျားကပြောတော်ကြောင့်ဖျားဘက်မှာယက်တည်တော်သူလားဟာလေလုယာကိုယ့်ရဲ့ယက်တည်ခြင်းကိုလည်းစင်ခြင်းဖို့ရည်ကြီးတာဖြစ်တယ်ဖျားကငါတို့နဲ့သူရှိတယ်ဆိုတာပြောတာလည်းကောင်းပါတယ်ကိုယ်တိုင်လည်းဖျားဘက်မှာဖျားရဲ့နှုတ်ကပတ်တော်ဘက်မှာယက်တည်တော်သူဖြစ်ဖို့ရည်ကြီးတာဖြစ်တယ်ဟာလေလုယာအရောက်တဲ့ဖျားရှင်စကားပြောပါစေမိသားစုများဤဇက်ကအလကအစတရားတနည်းတွင်မှရိတ်သိမ်းတာပေါ့ဖျားလဲသူ့ဘက်မှာရှိတယ်သူလဲဖျားဘက်မှာချက်ချင်းရက်တည်တယ်သူ့ရဲ့ခံစားချက်နဲ့သူ့ရဲ့ planning နဲ့သူ့ရဲ့ရည်ရွယ်ချက်ကတော့အီဂျစ်ပြည်ပြောင်းသွားဖို့ပဲအခြေအနေကောင်းတဲ့နေရာပြောင်းသွားဖို့ပဲဆိုပြတဲ့နေရာပြောင်းသွားဖို့ပဲဒါပေမဲ့ဖျားကမပြောင်းနဲ့ဖျားကပြောတော့ကြောင့်သူလဲတခါတယ်ဖျားဘက်မှာရက်တည်ပြီးတော့မှဖျားနဲ့ agreement ဖျားနဲ့သဘောတူညီမှုယူလိုက်တဲ့အခါမှာအသက်တာမှာတနည်းအတွင်းအစတရားပြောင်းလဲခြင်းကိုခံစားရတာဖြစ်တယ်။ hallelujah hallelujah မိသားစုများအားလုံးအားပေးခြင်းနဲ့ဖယားကြီးပဲကိုယ့်ဘက်မှာယက်တီဖို့လဲအရေးကြီးတယ်လို့ကိုတိုင်လဲဖယားရဲ့နှုတ်ကပတ်တော်ဘက်မှာယက်တီရဲဖို့လဲအရေးကြီးတယ်။ hallelujah ယုံကြည်သူတော်များများကခံစားချက်ပေါ်မှာမူတည်လုံးနဲ့အခြေအနေပေါ်မှာမူတည်လုံးနဲ့ဩလက်ရှိဖြစ်ပြနေတဲ့အကုံစင်းလုံးတက်ချင်းတွေအခြေအနေဘလောက်မလဲဖြစ်ချင်းတွေပေါ်မှာကျွန်တော်မူတည်လုံးနဲ့ပပြောင်းလဲနိုင်တော့ဖယားသခင်ပေါ်မှာတာယူမူတည်ရအောင်ဟာလေလုယာကျွန်တော်တို့ကိုဘဒေါမသက်ဆာမဖောက်တော့ဖယားပေါ်မှာမူတည်ရအောင်ကျွန်တော်တို့ကိုအနန္တမြစ်တာနဲ့ကျွန်တော်တို့ကိုဆွဲခေါ်ချစ်တော့ဖယားပေါ်မှာမူတည်ရအောင်မိသားစုများကျွန်တော်ရဲ့မူတည်ရကလူပေါ်မှာမဖြစ်ပါစေနဲ့ကျွန်တော်တို့မူတီယာကကမ္ဘာပေါ်မှာမဖြစ်ပါစေနဲ့ကျွန်တော်မူတီယာကအခြေအနေပေါ်မှာမဖြစ်ပါစေနဲ့ကျွန်တော်တို့မူတီယာရဲ့ရေရှော့ပေါ်မှာဒါလည်းအမြဲတမ်းဖြစ်ပါစေဟာလေလုယာဘာကြောင့်လဲကမ္ဘာတွေပြောင်းလဲနိုင်တယ်လူတွေပြောင်းလဲနိုင်တယ်အခြေအနေတွေပြောင်းလဲနိုင်တယ်ယေရှုဖခင်ကဘယ်တော့မှမပြောင်းလဲဘူးဖြစ်တယ်ဟာလေလုယာကျွန်တော်တို့ခေါင်းဆောင်တွေပေါ်မှာမူတီလွင့်ရင်လဲတော့ခေါင်းဆောင်တွေပေါ်မှာမူတီလဲလူကလူပဲဖြစ်တဲ့အတွက်လေ။ဩသဘောကျတာလည်းအများကြီးရှိပေမဲ့သဘောမကျတဲ့တစ်ချက်တစ်ချက်ကြုံလာပြီဆိုအဲ့ဒီခေါင်းဆောင်တင်မြင်လို့မရတော့ကြည့်လို့မရတော့စားလို့မရတော့လူပေါ်မှာမူတည်ခေါင်းဆောင်တွေပေါ်မှာမူတည်ကျွန်တော်တို့မူတည်ရမှာယေရှုပေါ်မှာပဲမူတည်ရအောင်ဟာလေလုယာဘယ်အချိန်ပဲကြည်ကြည်ဘယ်အချိန်ပဲစကားပြောဘယ်အချိန်ပဲကိုကွယ်အမြဲတမ်း perfect ဖြစ်နေတာကယေရှုဖြစ်တယ်ဟာလေလုယာကျွန်တော်မဟုတ်ဘူးကျွန်တော်မျိုးသမီးမဟုတ်ဘူးဂါတိတောက်လူကြီးတွေမဟုတ်ဘူးယေရှုကိုတိုင်စစ်စစ်ကြည့်ရအောင်Hallelujah. ကျွန်တော်တို့တောင်းပန်ချမ်းစီတာတဲ့တာရွေးကောင်းအောင်ချမ်းစီပေးတာကယေရှုဘုရားသခင်ဖြစ်တယ်။ Hallelujah. အဲ့ဒီယေရှုဘုရားသခင်ရဲ့ယဉ်ဤကျွမ်းဝင်ရအောင်မိသားစုများဒီမနေ့ကျွန်တော်တက်ကြီး Sunday School မှာလည်းအားလုံးကိုအားပေးတယ်။ Oh by the way အားလုံးကိုအားပေးခြင်းနဲ့မိသားစုများမနေ့7နာရီကနေပြီးတော့မှ10နာရီမထိုးခင် Bible Study ကခေါင်းဆောင်တွေတက်တက်မဟုတ်ဘူးအားလုံးထွက်ဖြစ်တယ်။အားလုံးအားကြောင့်ယေရှုပြည့်အားလုံးလာစေခြင်းနဲ့သင်တို့ကောင်းချီးခံစားရမှာဖြစ်တယ်။Hallelujah. အဲ့ဒီ Bible study ကနေလည်းအများကြီးဖရာသခင်တို့ကိုစကားပြောမှာဖြစ်တယ်။အားအကြောင်းအားလုံးအချိန်မီလာရောက်စေခြင်းနဲ့လို့ကြားဖြတ်အားလုံးကြော်ညာခြင်းနဲ့ရောက်တမ်းဖြတ်ခြင်းကောင်းချီးပေးပါစေ။မိသားစုများဒီမနေ့မှာလည်းကျွန်တော်ဝင်ကပေးပြီးအားလုံးကိုအားပေးခြင်းတာကျွန်တော်ရဲ့အသက်တာမှာအလိုအဆုံးကလေအလုံးနံပါတ်1မဟုတ်ဘူးနော်မိသားစုများ။ကျွန်တော်ရဲ့အသက်တာမှာအလိုအဆုံးပညာရေးနံပါတ်1လည်းမဟုတ်သေးဘူး။အကြမ်းကောင်းတယ်။ကျွန်တော်အသက်တာမှာအလိုအဆုံးကငွေချေးတဲ့နံပါတ်မဟုတ်သေးဘူး။ကျွန်တော်အသက်တာမှာလိုအဆုံးချမ်းသာခြင်းနဲ့မဟုတ်သေးဘဲနဲ့ကျွန်တော်ရဲ့အသက်တာမှာအလိုအဆုံးအလိုအဆုံးအလိုအဆုံးရေရှုဖြစ်တယ်ဟာလေလုယာ
ဒါဆိုရင်တို့မေးမယ်ဆရာကျွန်မကယေရှုရှိတယ်ကယ်တင်ခြင်းရပြီပြီအဲ့ဒါပြောတာမဟုတ်ဘူးမိသားစုများအဲ့ဒါပြောတာမဟုတ်ယေရှုကိုကယ်တင်ခြင်းရလို့ဒီမှာလာထိုင်ကြတာဟုတ်တယ်ငရဲတော်တော့မဟုတ်ကောင်းကင်တော်တော့မှာဖြစ်တယ်ဟုတ်တယ်ပြောနေတာကယေရှုလိုတယ်လို့ပြောတာကနေရစင်တိုင်းအသက်ရှင်ခြင်းမှာ decision making မှာကျွန်တော်နေရစင်တိုင်းကျွန်တော်အခြေအနေပေါ်မှာယေရှုဖယားနဲ့အမြဲတမ်းသွာလာတတ်တော့အသက်ထားတာကိုပြောတာဖြစ်တယ်ကျွန်တော်ကဗျာတဲ့ချမ်းထဲမှာငါဒီတကားနာမှာရရွေခောက်လျက်နေတယ်အဲ့ဒါကိုဘယ်သူပြောတယ်လဲဆိုအသင်းတော်ပြောတာပြောရအသင်းတော်ပြောရအသင်းတော်အသင်းတော်ဆိုဘယ်သူလဲအသင်းတော်ဆိုဘယ်သူလဲကျွန်တော်တို့ကိုပြောတာယုံကြည်သူတွေပြောရအောင်ယုံကြည်သူတွေအများအားဖြင့်တော့ကျွန်တော်အဲ့ဒီချမ်းပိုက်ကိုအာဗျာတဲ့ချမ်းခန်းကြီးတုတ်ခန်းငယ်20ပြောပါတယ်နော်အဲ့ဒီချမ်းပိုက်ကိုကျွန်တော်ကယ်တင်ခြင်းဝင်ရတဲ့အခါမှာသုံးတယ်တကယ်တော့အဲ့ဒီချမ်းပိုက်ကအသင်းတော်ကိုခောက်နေတာအသင်းတော်ဆိုတင်တော့ကိုပြောတာယုံကြည်သူတွေကိုပြောတာကျွန်တော်တို့ကကယ်တင်ခြင်းရပြီးတဲ့အခါမှာယေရှုကအထက်မှာနေပြီးတော့မှကျွန်တော်နာ no ယေရှုနဲ့နေရစင်တိုင်းမိသားဖွဲ့ဖို့ယေရှုကအမြဲတမ်းကျွန်တော်တို့ကိုတောင်းတတာဖြစ်တယ် hallelujah မိသားစုများကျွန်တော်တို့ Facebook ပို့တလောက်ကိုရီးယားကားတွေချစ်တယ်လို့ကြံနဲ့ကြံနဲ့အချိန်နဲ့အချိန်ယူတယ်လို့ယေရှုဖခင်သခင်နဲ့တရက်တရက်မှာ10မိနစ်မိနစ်20လောက်ပဲအချိန်ယူတယ်ဆိုရင်ကျွန်တော်ရဲ့အသက်တာမှာတာ၍ချမ်းမှခြင်းကိုရမှာဖြစ်တယ်။တာ၍စိတ်ငြိမ်သက်ခြင်းကိုရမှာဖြစ်တယ်။ပျော်ရွှင်ခြင်းကိုရမှာဖြစ်တယ်။ဝမ်းမြောက်ခြင်းကိုရမှာဖြစ်တယ်။အောင်မြင်ခြင်းကိုတာ၍ရမှာဖြစ်တယ်။ဟာလေလုယာ။ဘာကြောင့်လဲဆိုတော့အရာခတ်သိမ်းကယေရှုထဲမှာရှိပြီးသားဖြစ်တယ်။ကျွန်တော်တို့ကယေရှုအထဲမှာရှိပြီးတဲ့အရာကိုတည့်ရဲ့သားနဲ့အပြင်းမှာရှာတဲ့အခါမှာအချိန်ကုန်တယ်ပင်ပန်းတယ်โอ้หมอปั้นเนี่ยตะคาตะเลลูอชิ้นชิ้นหนาวมาฉิโลจี้โลไม่อ่ะหรอกだแม้เยชูโกเบ้เสิดๆจี้ดอตูกะตู่ถันกะนี่ฉิชิ้นเมตตาคันซาได้คามาโกกะแลลูดกาโกฉิโลย่าราဖြစ်တယ်เยชูอုပ်ซูดอนะလုံးตากะอะมုံးมะบัวรอเยชูอုပ်ซูดอนะလုံးตากะอะญูมะทารอเยชูอုပ်ซูดอนะလုံးตากะโอ้อะเมียดันดอตาจี้เบ้มาถั่วปูเยชูอုပ်ซูดอนะလုံးตากะลูดกาโกเมตตาเนี่ยเบ้เมียนตัดลาได้Hallelujah. မိသားစုများလောကမှာအသက်ရှင်ခြင်းကတိုးတိုးတောင်းတောင်းပါစစ်မဲ့တရားဖြစ်နေတယ်အခုခုနဆက်မလည်းပြောပြီးအခုအစ္စရေလနိုင်ငံမှာအရှိအလယ်ပိုင်းမှာအခုအကြီးအကျယ်ပြစ်ခတ်နေတယ်အရှိအလယ်ပိုင်းအစ္စရေလဆိုတာကမ္ဘာအနိုင်သိကြလားမသိဘူးเนาะအစ္စရေလဆိုတာကမ္ဘာအနိုင်ဣသရေလနိုင်ငံမှာအစ္စရေလနိုင်ငံမှာဘာဖြစ်ပြီးဟဲ့ဆိုတာ ਨੇ ကမ္ဘာကြီးမှာဘာဖြစ်မလဲအဲ့ဒါအများအားကျွန်တော်ကြည့်ရတယ်အဲ့တော့အခုဒီပါလက်စတိုင်းဖြစ်ပြက်ဒီဟာမတ်စ်တွေ ਨੇ ဂါဇာဒေသမှာဖြစ်ခတ်တဲ့ဥစ္စာဒီတရက်နေ့အတွင်းမှာရက်သွားရင်တော့ကောင်းသွားကောင်းတယ်မရက်လောက်ကတော့ we don't know we don't know ပြောချင်တာကကဘာကြီးကမိသားစုများကဘာကြီးကနေချင်းညချင်းပြောင်းလဲသွားနိုင်တယ်ခရစ်တော်ဘုရားသခင်နေချင်းညချင်းလာနိုင်ပြီဖြစ်တယ်နမိတ်ပေါင်းများစွာကျမ်းစာထဲမှာခရစ်တော်ပြန်လာမဲ့နမိတ်လက္ခဏာ2000ကျော်ရေးထားတယ်2000ကျော်ရေးထားတယ်အဲ့ဒီ2000ကျော်ထဲမှာ2000ကျော်ထဲမှာ2000တိတိကပြေဆုံးပြီးပြီပြေဆုံးပြီးပြီနည်းနည်းလေးပဲကျန်တော့တယ်ခရစ်တော်ပြန်လာဖို့ကမ္ဘာရဲ့နိုင်ဣသေလနိုင်ငံတွေမှာလည်းအခုမငြိမ်မသက်ဖြစ်နေတယ်တကယ်တော့မနေ့ကသူတို့ရဲ့ဥပုံနေ့သူတို့ရဲ့တကယ်ကိုနေထူးနေမြတ်ဖြစ်တယ်အဲ့ဒီနေထူးနေမြတ်မှာသူတို့လုံးဝအလုပ်မလုပ်ဘူးဖျားပဲရှိခိုးတာတိတ်ဆိတ်ငြိမ်သက်စွာနဲ့နေနေတဲ့အချိန်မှာဟာမစ်အဖွဲ့ကဝင်ကျုံးတာကြီးကျယ်ချနေတယ်ကြီးကျယ်ချနေတယ်သူတို့ရဲ့ Prime Minister Benjamin Netanyahu ကိုတိုင်ကစစ်ကြောညာလိုက်တယ် Sorry we don't know ကမ္ဘာရဲ့နိုင်အချက်ချဖြစ်တဲ့ဣသေလနိုင်ငံမှာလဲအခုအချီးကျဲချနေတဲ့အတွက်တတိယကမ္ဘာစစ်မဖြစ်လာဘူးလို့ပြောလို့မရအောင်တကယ်လို့အဲ့ဒီအဆင့်ထိရောက်လာပြီဆိုရင်တော့တင်းနဲ့ကျွန်တော်ကအပေါ်ကိုသွားရတော့မှာဖြစ်တယ်အပေါ်ကိုသွားရတော့မှာဆိုရင်တင်းကောဖခင်ရှိမှာယေရှုရှိမှာပြဆက်ရှိလာယေရှုအမေတော်မင်းငါသားငါသမီးမင်းကိုအသက်30အသက်ရှင်စေတယ်50အသက်ရှင်စေတယ်80အသက်ရှင်စေတယ်ငါအတွက်ဘာတွေလုပ်ခဲ့တယ်လဲငါသားငါသမီးမင်းအတွက်ငါရဲ့ကိုယ်ခန္ဓာငါပေးခဲ့တယ်ငါသားငါသမီးမင်းအတွက်ငါအသွေးတွေသုံးလောင်းပေးခဲ့တယ်ငါအသားတွေအကုန်လုံးငါရဲ့ရုပ်တောင်မှလူရုပ်မပေါက်တော့တိရိစံတကောင်လောက်ထက်တောင်မှစိုးရွားငါရုပ်ကအဖြစ်စည်းခံရတယ်မင်းကြောင့်မင်းကိုငါချစ်လွန်းလို့ငါသားငါသမီးနင့်ကိုငါချစ်လွန်းလို့ငါတကူလုံးရိုက်ချိုးခံခဲ့တယ်အသွေးတွေငါသုံးလောင်းပေးခဲ့တယ်ငါရဲ့အသက်နဲ့မင်းကိုငါကယ်တင်ခဲ့တယ်အခုမင်းကိုလောကမှာဒီလောက်အသက်ရှင်စေခဲ့တယ်ငါသားငါသမီးငါနာမနဲ့ဘာလုပ်ခဲ့တယ်လဲဆိုရင်သင်ကော ready ဖြစ်မလားနေ့အစဉ်တိုင်းကျွန်တော်တို့ရဲ့ grocery တော့အတွက်လောက်ပဲကျွန်တော်ရဲ့ bill အတွက်လောက်ပဲချမ်းတဲ့ချမ်းတဲ့ຢာတွေအတွက်လောက်ပဲယေရှုအတွက်ကျွန်တော်တို့ဘလောက်အသက်ရှင်ခဲ့လဲကျွန်တော်တို့ချစ်ချင်းမြတ်တာယေရှုအထဲကနေလာတော့ချစ်ချင်းမြတ်တာနဲ့လူတကာကိုဘယ်လောက်ခွင့်လွတ်ခဲ့တယ်လဲ
ကျွန်တော်အပေါ်မှာနာကျင်စေခဲ့တော့ကျွန်တော်တို့ကိုနာကျင်စေခဲ့တော့သူတွေကိုယေရှုမေတ္တာအပြင်ဘယ်လောက်ထိခွင့်လွှတ်ခဲ့တယ်လဲဘယ်လောက်ထိတီးခံခဲ့တယ်လဲဘယ်လောက်ထိမရှိစင်ရဲ့သားတွေကိုကျွန်တော်တို့ဝေငှပေးခဲ့တယ်လဲမကြာခင်ခရစ်တော်ဘုရားသခင်ပြန်လာမယ်ပြန်လာတဲ့အချိန်ကျရင်ကျွန်တော်တို့မှာသူ့အရှိမပြတ်ဆက်ရှိသလားအဲ့ဒီတခြင်းဓမ္မတခြင်းတပုတ်ရှိတယ်အရန်ကောင်းတယ်ငါသည်သင်တွေ့နာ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 ငါကသင်သည်ငါတွေ့ဘာပြုခဲ့တယ်လဲနော်အဲ့ထိုးပေးလို့ရမလားမသိနော်ဆိုတော့ပိသားဆိုများအခုကပ္ပနာယီကလှုပ်ခတ်နေပြီကပ္ပကြီးကလှုပ်ခတ်နေပြီအဲ့ဒါကြောင့်မိသားဆိုများအသက်တာတီးတီးမှလေတပတ်မှတစ်ခါပဲဖះเจ้าလာလိုက်ပြန်သွားလိုက်ဘာမှမပြောင်းလဲပဲနဲ့ဘာမှအထဲမှာလည်းမရောက်ပဲနဲ့မပြောင်းစေချင်မှုမိသားစုများဒီချမ်းနေစပြီးတော့အလုံးကိုစိန်ခေါ်ခြင်းနဲ့ယေရှုကိုတာ၍ပြန်လဲပြီးတော့ချစ်ရအောင်လာမပြောပါနဲ့ဆရာရဲ့ကျမတို့ကချစ်နေကြမဟုတ်ပါဘူးမချစ်ပါဘူးမချစ်ပါဘူးကျွန်တော်တို့ယေရှုကိုချစ်တာတဲ့ Facebook ကိုပို့ချစ်ပါတယ်ကျွန်တော်တို့ယေရှုကိုချစ်တာတဲ့ဇာတ်ကားတဲ့ပို့ချစ်ပါတယ်ကျွန်တော်ယေရှုကိုချစ်တာတဲ့ကျွန်တော်အလုပ်ကိုပို့ချစ်ပါတယ်ကျွန်တော်ယေရှုကိုချစ်တာတဲ့ကိုယ့်ရဲ့ခင်မွန်းတဲ့ကိုယ့်ရဲ့ဇနီးတဲ့ကိုပို့ချစ်ပါတယ်ကျွန်တော်ယေရှုကိုချစ်တာတဲ့ကျွန်တော်သားသမီးတွေကိုပို့ချစ်ပါတယ်ကျွန်တော်ယေရှုကိုချစ်တာတဲ့ကျွန်တော်အကြောင်းတွေပို့ချစ်ပါတယ်မိသားစုများအဲ့ဒါကြောင့်မိသားစုများပြန်ပြီးတော့မှယေရှုကပြောတာငါသည်တကားနာမှာရက်ရွေခောက်ရက်နေတယ်အချင်းသူဒီငါအတန်ကိုကြား၍ငါအာတကားကိုဖွင့်ငါသည်ထိုသူနဲ့အတူထိုသူနဲ့အတူစားမယ်ထိုသူနဲ့သူနေမယ်ယေရှုကကျွန်တော်အထဲမှာနေလာတဲ့အခါမှာပင်ပန်းခြင်းနေစိတ်တူခြင်းနေစိတ်ဆိုးခြင်းနေအညိုးတွေအကုန်လုံးပြေပြောက်သွားမှာဖြစ်တယ်ဒီတဲ့အညိုးတွေတိမ်ထားသေးတယ်ဆိုတာကမုန်းပွားခြင်းနေတိမ်ထားသေးတယ်ဆိုတာကဒေါသတွေတိမ်ထားသေးတယ်ဆိုတာယေရှုကတကားအပြင်မှာတကားခောက်နေသေးတော့ကြောင့်ဖြစ်တယ်အဲ့ဒါကြောင့်မိသားစုများဆရာရဲ့ငါတို့ယေရှုကိုချစ်ပါတယ်မပြောပါနဲ့ကျွန်တော်တို့ယေရှုထဲတာ၍ချစ်တော့အရာတွေလောကမှာအများကြီးကျွန်တော်နှလုံးသားထဲမှာပြည့်နေတယ်အဲ့ဒါတည်းယေရှုဘက်ကိုပြန်လှည့်ပြီးတော့မှယေရှုကိုသာလဲနေရာပေးယေရှုကိုသာလဲချစ်ယေရှုနဲ့သာလဲကျွန်တော်စကားပြောမယ်ဆိုရင်အသက်တာမှာကျွန်တော်လိုအပ်တော့အရာတွေအားလုံးသူ့အထက်မှာရှိပြီးသားဖြစ်တယ်ဟာလေလုယာရောက်တဲ့ဖျားရှင်စကားပြောကောင်းကြီးပေးပါစေတကယ်တော့ကျွန်တော်နှုတ်ထဲမှာဒါတွေမပါဘူးကျွန်တော်မပြင်ဆင်လာဘူးဒါပေမဲ့ဝိညာဉ်တော်ဘုရားသခင်ပြောခွင့်ပေးတော့ကျွန်တော်ဝိညာဉ်တော်ရဲ့အစီအစဉ်တိုင်းကျွန်တော်ပြောနေတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာမိသားစုများကြံနဲ့ကြံတဲ့အရာတွေယေရှုကိုသာလဲကျွန်တော် focus လုပ်ရအောင်ကျွန်တော်ရဲ့ကယ်တင်ခြင်းကို focus လုပ်ရအောင်အလကားသူ့ကိုကြီးပဲ focus လုပ်ခိုင်းတာအတဆန်နေတာမဟုတ်ဘူးတင်းအတွက်အသက်ပေးတာဘာလို့လဲအစ်အဖေလာမေးလားယေရှုတင်းရဲ့ညီကိုကတင်းအတွက်အသက်ပေးလားယေရှုပဲပေးတာတင်းတို့အသွေးသွန်းလောင်းတာဘယ်သူအသွေးသွန်းလောင်းလဲယေရှုပဲသွန်းလောင်းတာတင်းကိုအပြစ်တစားတယောက်တကယ်ကိုကိုခန္ဓာရောက်တဲ့မိမတယောက်လိုပဲမိသားစုများမိသားစုများဒီမှာကြည့်ကျွန်တော်ယေရှုကိုအချိန်ချင်းစွန့်တယ်ဖယားကိုကျွန်တော်အချိန်ချင်းစွန့်တယ်ပြစ်တစားတယောက်လိုပဲဟိုးဂျန်တဲ့ဥစ္စာနဲ့ပေါင်းဟိုးပေါင်းဒီပေါင်းပြင်ဟောရှေထဲမှာပြောထားသလိုပဲပြန်ခေါ်ပြန်ကျွန်တော်ပြစ်တစားတယောက်လိုပဲလောကမှာကျွန်တော်โอ้อเชิงอเชิงมาอ้าลุส่งเปลี่ยนมีโอ้ตาตะบี้เยด้วยเยชูโกส่งเปลี่ยนมีมีตาซูยเยชูโกส่งเปลี่ยนมีอะลุกไกซะเนี่ยเยชูโกส่งเปลี่ยนมีโอ้โกโลจินเนี่ยอายาตะคู่ด้วยเยชูโกส่งเปลี่ยนอเชิงตาละได้กะเยชูเยเยชูเยพี่ตะซาเตี่ยวโหลเบเยชูโกจรอเฉิงจินเสร็จสรรน่ะดาใบแม้เต็งโกมะมงบูตูกะพี่ตะซาเตี่ยวโหลเบเยชูโกอเฉิงจินตู้โกเสร็จสรรไปแม้แลเต็งโกมะซ้องดอมิตรตาเนี่ยเยในเฉิงนี่เต็งโกฉิดตาไอ้ดิเยชูเปียดฮาเลลูยาไอ้ดิเยชูโกตาเลจรุစပ်ပြီးတော့မှ focus လုပ်ရအောင် hallelujah သူရဲ့စကားတော်အတိုင်းပဲအသက်ရှင်ရအောင်လောကမှာတင့်ကိုအချစ်ဆုံးကတင့်ရဲ့မိဘတွေမဟုတ်တင့်ကိုအချစ်ဆုံးကတင့်ရဲ့ခင်ပွန်းဇနီးတဲ့တွေမဟုတ်ဘူးတင့်ကိုအချစ်ဆုံးကအဲ့ဒီသခင်ယေရှုဖခင်သခင်ဖြစ်တယ် hallelujah အဲ့ဒီယေရှုဖခင်နဲ့တွားလာတဲ့အခါမှာအသက်တာမှာလောကကိုအောင်တော့အသက်တာနဲ့ဖခင်သခင်ကကြော်လွှားခွင့်ပေးမှာဖြစ်တယ်အယောင်ရန်ဖခင်စကားပြောပါစေအယောင်ရံဖျားရှင်စကားပြောပါစေအဲ့ဒါကြောင့်မိသားစုများကဘာကြီးကလှုပ်ခတ်နေပြီကဘာကြီးကလှုပ်ခတ်နေပြီကဘာကြီးကလှုပ်ခတ်ပြီးတော့မှမမျော်လင့်ပဲနဲ့တင်းမပြင်းစင်လိုက်ပဲနဲ့တင်းပြင်းစင်တဲ့အချိန်မှလည်းသူလာမှာမဟုတ်လောကကြီးကအိတ်မောချနေတဲ့အချိန်မှလောကကြီးကမပြင်းစင်တဲ့အချိန်မှလောကကြီးကနောအေလက်ထက်ဖြစ်နေတဲ့အချိန်မှလောကကြီးကအိုးစားတော့ပျော်မွေ့ခြင်းနဲ့ပျော်နေတဲ့အချိန်မှငါလာမယ်တကိုးကဲတော့ငါလာမယ်လို့ပြောတော့ယေရှုဖျားဖြစ်တယ်အဲ့ဒါကြောင့်အခုအချောင်းချောင်းချောင်းယေရှုခရစ်တော်ဘုရားသခင်ကမနက်ဖြန်မှာတပတ်ခါမှာဒုံးဆိုပြီးတော့မှကောင်းကင်ထဲမှာမင်းတဖို့မုတ်ပြီးတော့မှယုံကြည်သူတွေကိုခေါ်ဆောင်လာပြီဆိုရင်ယေရှုရှိမှသင်ပြတ်ဆက်ရှိလားယေရှုရှိမှသင်ပြောက်ဆုံးဝိညာဉ်ဘယ်လောက်ပြတ်ဆက်ရှိမလဲ
ယေရှုရှေ့မှာတင်သူနာမနဲ့လှုပ်ဆောင်ခဲ့တော့ရဘယ်လောက်ရှိပြီလဲယေရှုရှေ့မှာယေရှုအတွက်တင်အနွန်တာခံခဲ့တာဘယ်လောက်ရှိလဲတင်ခွင့်လှုပ်ခဲ့တာဘယ်လောက်ရှိလဲအိုးတင်တီးခံခဲ့တာဘယ်လောက်ရှိလဲတင်ယေရှုနာမနဲ့လှုပ်ဆောင်ခဲ့တော့ရဘယ်လောက်ရှိတယ်လဲအားလုံးကိုမေးခြင်းနဲ့အားလုံးကိုမေးခြင်းနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်အားလုံးကအသက်ပေးတဲ့ကျွန်တော်ရဲ့တတို့သားသခင်ရှေ့မှာအားလုံးယက်တည်ရမှာဖြစ်တယ်စီရင်မာတော့မဟုတ်ဘူးဒါပေမဲ့သူရဲ့မြေတားနဲ့တင့်ကိုချီတဲ့အခါမှာပေတယုလိုပဲတင့်မခံနိုင်မှာခံနိုင်မှာမဟုတ်တော့ယေရှုကိုဖမ်းတဲ့ညမှာလေအဲ့ဒီမတိုင်ခင်မှာတော့ပေတယုကလေလုံးကြီးနဲ့ဒီလူတွေအကုန်လုံးကထွက်ပြေးပေမဲ့လေကျွန်တော်ကတော့မထွက်ပြေးပါဘူးတဲ့ကိုတော်သေးတဲ့နေရာမှာသေးမယ်ကိုတော်ပဲသွားသွားလိုက်မယ်လို့ပြောတဲ့ငါထွားလေလုံးနော်အဲ့ဒါကအဲ့ဒီညမှာပဲကြက်မတွန်ခင်မှာသုံးခါညင်းပြီကြက်မတွန်ခင်မှာအဲ့ဒီညမှာပဲသုံးခါညင်းပြီသူ့ရဲ့သခင်ကိုအဲ့မှာအရိုက်နဲ့ခံနေတဲ့သူ့ရဲ့သခင်ကတစ်ချက်ပဲလက်ကြည့်တာဘာမှမပြောတစ်ချက်ပဲလက်ကြည့်တာပေတယုမင်းကလေပဲကြက်တော်မတွန်သေးဘူးမင်းကသုံးခါညင်းပြီတစ်ချက်ပဲကြည့်တာပေတယုအမှခြေကွဲသွားတယ်ဆုံးမခြင်းလို့မဟုတ်အပြစ်တင်ခြင်းလို့မဟုတ်မေတ္တာနဲ့သူ့ရဲ့မေတ္တာအကြည့်ကိုပေတယုကမခံနိုင်ဘူးကျွန်တော်ကောင်းကင်ရောက်သွားတဲ့အခါမှာယေရှုကတော့စီရင်မှာမို့ကျွန်တော်တို့ကိုမြစ်တာနဲ့ချီတဲ့အခါမှာကျွန်တော်လောကမှာအသက်ရှင်တဲ့နှစ်40လုံးလုံးနှစ်30လုံးလုံးသူ့အတွက်တဆိုးတဆိတ်မှာနည်းနည်းလေးပဲလောက်တာကိုချီပြီးတော့မှကျွန်တော်တို့သူ့အရှိမတော်လေးခြေခွဲရမှာငရေတော့သွားမှာမို့ခြေခွဲရမှာဒါပေမဲ့ကျွန်တော်တို့ကိုဒီချိန်မှာအကောင်းဆုံးချိန်ပေးထားတာဖြစ်တယ်။တင်းရမိသားစုအတွက်လည်းအကောင်းဆုံးချိန်ပေးတယ်။လုပ်ငန်းကိုင်းကန်းအတွက်လည်းအချိန်ပေးတယ်ဒါပေမဲ့သူ့အတွက်ကောတင်းဘယ်လောက်အချိန်ပေးတယ်လဲပြန်စဉ်းစားရအောင်။ hallelujah hallelujah ကျွန်တော်ကိုချစ်တာတင်းတို့ကိုချစ်တာအဲ့ဒီယေရှုဖြစ်တယ်ကျွန်တော်ရဲ့မိဘတွေထဲကျွန်တော်ရဲ့ညီကောင်မောင်နှမတွေထဲကျွန်တော်ရဲ့အတိုင်းဝိုင်းတွေထဲကျွန်တော်တို့ကိုအသက်ပေးပြီးချစ်တာအဲ့ဒီယေရှုပါ hallelujah အဲ့ဒီယေရှုကိုပြန်ချစ်ရအောင် amen ယေရှုကျွန်တော်တို့နဲ့အတူရှိလာပြီဆိုရင်လေအကုန်လုံးပြည့်စုံလာပြီ hallelujah hallelujah ဒီမနေ့မှလည်းကျွန်တော်ပြောပြပြီးမိသားစုများကျွန်တော်တို့Pastor Conference မှာလူပေါင်းများစွာကိုယ့်စေးနဲ့ကိုယ့်ဟိုတယ်စေးနဲ့ကိုယ့်ရဲ့လေရင်စေးနဲ့ကိုယ့်ရဲ့စားစေးနဲ့အကုန်လုံးလူပေါင်းများစွာမှာချိတ်တိုးတာတခြားကြောင့်မဟုတ်ဘူးအဲ့ဒီနေရာမှာယေရှုခရစ်တော်ဘုရားသခင်ပေါ်လွင်တော့ကြောင့်မျက်မှောက်တော်ပေါ်လွင်တော့ကြောင့်လူတကားလိုက်သွားတာဖြစ်တယ်။သင်ရဲ့အသက်တာမှာမိသားစုမှာအသင်းတော်မှာယေရှုနေရာယူတဲ့ဆိုရင်ကျွန်တော်ရဲ့အသက်တာမှာလူတွေအတွက်ကောင်းခြင်းမင်္ဂလာဖြစ်လာမှာဖြစ်တယ်။မေတ္တာစီးထွက်သောအသက်တာဖြစ်လာမှာဖြစ်တယ်။မေတ္တာစီးဆင်းသောအသက်တာဖြစ်လာမှာဖြစ်တယ်။ hallelujah မိသားစုများအသက်တာမှာအညိုးတွေတင်းထားနေသေးတယ်ခွင့်မလွတ်ခြင်းတွေတင်းထားနေသေးတယ်ဆိုတော့ကယေရှုကတကယ်နေရာမယူသေးလို့ဖြစ်တယ်ယေရှုတကယ်နေရာယူလာတယ်ဆိုရင်လူတကာကိုကျွန်တော်ချစ်လို့ရတယ် hallelujah လောကမှာကြံခဲ့မှာတင်းရဲ့ငွေမဟုတ်ဘူးလောကမှာကြံခဲ့မှာတင်းရဲ့ဂုံမဟုတ်ဘူးလောကမှာကြံခဲ့မှာတင်းရဲ့နာမည်ကြီးခြင်းမဟုတ်လောကမှာလူတဲ့နှလုံးသားမှာကြံခဲ့မှာကတင်းသူတို့ကိုဘယ်လောက်ထိချစ်ခဲ့တယ်လဲဆိုတော့ပဲကြံခဲ့မှာဖြစ်တယ် hallelujah ကိုယ့်ကိုမုန်းတဲ့လူတွေသတိမရပါဘူးကိုယ့်ကိုမေတ္တာနဲ့ဆွဲခေါ်တဲ့လူကိုပဲသတိရတာပါတေတော်သူဂျိုင်ယံမိတ်ဒါပေမဲ့ချစ်တော်သူကိုတော့မမေ့ဘူးတေတော်သူကတော့ဂျိုင်ယံမိတ်ပဲဒါပေမဲ့ချစ်တော်သူကိုတော့မမေ့ဘူးအားကြောင့်မြတ်တာပဲစီစဉ်စေရအောင်ဘယ်ဘသူရဲ့မြတ်တာလဲယေရှုရဲ့မြတ်တာတော်ဟာလေလုယာယေရှုရဲ့မြတ်ပြောရအောင်ယေရှုရဲ့မြတ်တာတော်အာမင်ဆိုတော့ဒီကနေ့တွန်လောင်းတော်ဒီနေ့ဥဆောင်တော်ဒီနေ့စကားပြောတော်တန်ရှင်တော်ဝိညာဉ်တော်ကိုအားရပဲလက်ခုပ်တီးချီးမွမ်းပေးပါဦးဟာလေလုယာ